ပြည်သူများအားလုံးပဲမင်္ဂလာပါရှင်ဒီကနေ့အတွက်နေ့စဉ်သတင်းတွေကိုတင်ဆက်ပေးရောမှာဖြစ်ပါတယ်ဒီကနေ့တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ရန်ကုန်စိတ်ကန်းတို့စံပို့ကုန်များလာတာကြောင့်တန်ယူတန်စာခရွနေလာတဲ့ဆိုဝဲသတင်းပေမျိုးစောပြပတ်တင်ပို့မှုကကန်ဒေါ်လာ1,330ကျော်ရရှိတဲ့ဆိုဝဲသတင်းအစရှိတဲ့နေ့စဉ်သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ဦးဆုံးသတင်းတစ်ပုဒ်အနေနဲ့ရန်ကုန်စိတ်ကန်းကိုစံပို့ကုန်များလာတာကြောင့်တန်ယူတန်စာခရွနေလာတဲ့ဆိုဝဲသတင်းမှာအေအော်ဒီတိုင်းဒေသကြီးပသိမ်စိတ်ကန်းကနေရန်ကုန်စိတ်ကန်းကိုနေ့စဉ်15,000ကျော်အထိကိုတည်ယူပို့ဆောင်လျက်ရှိပေမဲ့ယခုအခါတင်ပို့မှုအများလာတဲ့အတွက်တည်ယူတန်စာကနှုန်ထောင်းကပြောကြားမှုရှိလာတယ်လို့သိရပါတယ်။အရင်လောကတော့စန်တဒေးခွဲတက်အိတ်ကိုတန်စာက450ကျပ်ရှိပြီးတော့ယခုအခါတော့350ကျပ်အထိသာပိတ်ချရတယ်လို့သိရပါတယ်။လက်ရှိအချိန်မှာပသိမ်စိတ်ကန်းကနေရန်ကုန်စိတ်ကန်းကိုစန်အိတ်တွေတင်ဆောင်ပြေးဆဲလျက်ရှိတဲ့တင်ပို့အစီးရေ50ကျော်ရှိပြီးတော့နှစ်ရက်ကိုတစ်ကြိမ်ရန်ကုန်ကိုစန်အိတ်တင်တင်ပို့ရေးစိုက်ကလေးရရှိရလို့သိရပါတယ်။ရန်ကုန်မှာရှိတဲ့ဆက်အယောင်းွယ်ကပုံမှန်အခြေအနေကိုပြန်လည်ရောက်ရှိလာကြောင်းစစ်တပါကုန်စီတိုင်းဝါဒလန်ကနေပြီးတော့သိရဖြစ်ပါရှင်။တက်လက်ပြီးတော့ပဲမျိုးစုံပြပတင်ပို့မှုကနေကန်ဒေါ်လာ1,330ကျော်ရရှိရေးဆိုးဝဲတဲ့မှာအေဘယ်မင်းလာအတွင်ပဲမျိုးစုံပြပတင်ပို့မှုကအမေရိကန်ဒေါ်လာ1,330ကျော်အထိရရှိရလို့သိရပါတယ်။ပေလယ်ရေချောင်းကုန်သွယ်ရေးလမ်းကြောင်းကအမေရိကန်ဒေါ်လာ194.993တန်၊နေဆက်ကုန်သွယ်ရေးလမ်းကြောင်းကအမေရိကန်ဒေါ်လာ36.88တန်တင်ပို့ရောင်းချပေးနိုင်တယ်လို့သိရပါတယ်။ပေမျိုးစုံတင်ပို့ရောင်းချပေးခဲ့ရမှာပဲဒီဈေးကိုအများဆုံးတင်ပို့ရောင်းချပေးခဲ့ရပြီးမက်ပဲကိုဒုတိယအများဆုံးနဲ့မြေတောက်ပဲကိုတတိယအများဆုံးတင်ပို့ရောင်းချပေးခဲ့ရပါတယ်။ပဲဒီစိတ်တွေကိုအမေရိကန်ဒေါ်လာ119.05တန်မက်ပဲကိုအမေရိကန်ဒေါ်လာ39.82တန်မြေရောက်ပဲကိုအမေရိကန်ဒေါ်လာ18.839တန်နဲ့တင်ပို့နိုင်တယ်လို့သိရပါတယ်။2020-2023ဘဏ္ဍာနှစ်မှာပဲညူစာပေါက်20ကျော်တင်ပို့ရောင်းချပေးခဲ့တာဖြစ်ပြီး2021-2022မီနီဘတ်ဂျက်မှာတင်ပို့ရောင်းချခဲ့တဲ့မရှိတဲ့ပဲဂဒီပါစွန်တာနီစွန်တာပြကိုလည်းတင်ပို့ရောင်းချပေးနိုင်ခဲ့လို့သိရပါတယ်ပဲဂဒီပါစွန်တာနီစွန်တာပြကိုပေလယ်ရေချောင်းကုန်သွယ်ရေးလမ်းကြောင်းကအမေရိကန်ဒေါ်လာ3.18ကိုတင်ပို့ရောင်းချပေးခဲ့ပြီးတော့နေဆက်ကုန်သွယ်ရေးလမ်းကြောင်းကတင်ပို့ရောင်းချပေးနိုင်ခြင်းမရှိကြောင်းသိရပါတယ်အဆိုပါကာလအတွင်းမှာပဲဒီစင်လုံးချံပဲဂဒီပါစွန်တာနီစွန်တာပြပေးနေကြနိုင်လုံးပဲမြေပဲအခုံပါတွေကိုပဲလေရေချောင်းကုံတွေလမ်းချောင်းကတင်ပို့ရောင်းချပေးခဲ့ခြင်းမရှိဘဲနဲ့ငယ်ဆက်ကုံတွေလမ်းချောင်းတွေကသာတင်ပို့ရောင်းချပေးရလို့သိရပါတယ်။မြန်မာနိုင်ငံရဲ့ပဲမျိုးစုံစိုက်ပျိုးထုတ်လုပ်နေမှုကလေယာထွက်ကုန်ပစ္စည်းထွက်ရှိမှုရဲ့33ညဂိုင်းလုံးရှိနေရလို့သတင်းရရှိပါတယ်ရှင်။နောက်ထပ်သတင်းတစ်ပုဒ်ကတော့ရှမ်းပြည်နယ်မှာရှုကင်းကောင်းတဲ့နေရာတွေမှာစီးပွားရေးလုပ်လို့သူတွေအတွက်လိုင်စင်ထုတ်ပေးမယ်ဆိုတဲ့သတင်းမှာရှမ်းပြည်နယ်အတွင်းမှာတဘာဝအရှုခင်းကောင်းတဲ့နေရာတွေမှာစီးပွားရေးလုပ်ငန်းတွေလုပ်ကိုင်နိုင်ဖို့လာမယ့်ဩဂတ်စ်လပထမအပတ်အတွင်းအသီးမတ်ပြုလိုင်စင်တွေထုတ်ပေးသွားမှာဖြစ်တယ်လို့သိရပါတယ်။ရှမ်းပြည်နယ်မှာတိမ်ပင်လေလိုမျိုးရှုခင်းကောင်းတဲ့နေရာတွေမှာလုပ်ငန်းတွေလုပ်ကိုင်နိုင်ဖို့လိုင်စင်ထုတ်ပေးထားတာဖြစ်ပြီးတော့လက်ရှိလိုင်စင်ထုတ်ပေးနေတဲ့လုပ်ငန်းတွေကပေတရားနဲ့ဂျွာငန်သွားတဲ့လမ်းမှာရှိတဲ့ဘေဘီလုံထမ်းဆိုင်မင်းရဲ့တောင်တန်းပေါ်မှာရှိတဲ့ Avalon Camping ရွာငံမျိုးတွေအတွင်းမှာရှိတဲ့ Camping လုပ်ငန်းအလုပ်ကိုင်းကြီးရဲ့ကုမ္ပဏီတွေဖြစ်တယ်လို့သိရပါတယ်။တတော်ထူထောင်ထားတဲ့နေရာတွေမှာလည်းတဘာဝအခြေခံခီးသွွားလုပ်ငန်းအလုပ်ကိုင်းမယ်ဆိုရင်အစားအုံအခိုင်အမာစောက်ထားခြင်းမဟုတ်ဘဲယာယီအစားအုံတွေတည်ဆောက်အလုပ်ကိုင်းလို့ပါကတင်ပြလာမှုတွေကိုစစ်စစ်ပြီးတော့ခွင့်ပြုချက်ထုတ်ပေးမှာဖြစ်တယ်လို့သိရပါတယ်။လက်ရှိရှမ်းပြည်နယ်မှာရှုခင်းကောင်းတဲ့နေရာတွေမှာခီးသွွားလုပ်ငန်းအချို့အလုပ်ကိုင်းနေပြီးတော့နောင်ချိုတိမ်ပင်လေမှာလေရှုခင်းကောင်းတဲ့နေရာ12ခုမှာဒေသခံတဲ့လုပ်ငန်းရှိအချို့ကစီးပွားရေးလုပ်ငန်းတွေကိုအလုပ်ကိုင်းလျက်ရှိရဲ့လို့သတင်းရရှိပါရဲ့ရှင်။နောက်ဆုံးသတင်းတစ်ပုဒ်ကတော့2023ခုနှစ်မှာထွက်ရှိလာမဲ့ Hunger Games The Ballad of Songbirds and Snakes ဆိုတဲ့ကောင်းပါရှင်။နောက်ဆုံးသတင်းတစ်ပုဒ်ကတော့2023ခုနှစ်မှာထွက်ရှိလာမဲ့ Hunger Games The Ballad of Songbirds and Snakes ဆိုတဲ့ဒရမရှင် Hunger Games ရဲ့ prequel ရုပ်ရှင်ဖြစ်တဲ့ The Ballad of Songbirds and Snakes ကတော့
2023ခုနှစ်အတွင်းမှာထွက်ရှိလာမယ်လို့သိရပါတယ်။ဒါပြင် Lion's Gate ဟာအခုချိန်မှာတော့ Devotion အတွက် teaser တစ်ခုကိုလည်းထုတ်ပေးထားပါတယ်။ Devotion ကတော့အရင်ကထွက်ရှိထားတဲ့ရုပ်ရှင်တွေမတိုင်ခင်အချိန်တစ်ခုမှာစရင်တည်ထားပြီးတော့ Video ဖြစ်တဲ့ President Snow ရဲ့ငယ်ဘဝအကြောင်းကိုမြင်တွေ့ရမှာဖြစ်ပါတယ်။ Hunger Games franchise ကတော့စာရေးဆရာမှ Susan Collins ရဲ့ဝတ္ထုတွေကိုအခြေခံပြီးတော့ရကူးထားတာဖြစ်က2020ခုနှစ်မှာတော့ Morgan Gate, The Ballad of Songbirds and Snakes ဆိုတဲ့စာအုပ်ထပ်မံထွက်ရှိလာပါတယ်။အခုချိန်မှာတော့ Erin Wood 2ကို Live Action အဖြစ်နဲ့ပြန်လည်ဖန်တီးနေပြီဖြစ်ပြီးတော့ရှင်းတဲ့ထဲမှာပဲထွက်ရှိလာအောင်မှာဖြစ်ပါတယ်။ Lionsgate Studio ကတော့မကြာခင်ကပဲ Devotion အတွက် teaser တစ်ခုကိုထုတ်ပေးလိုက်ပါတယ်။အဲဒီ teaser ထဲမှာတော့ Devotion တွေကအစဝင်ခန်းတွေမပါဝင်သေးပဲနေတော့မှရွှေရောင်ငှက်တကောင်နဲ့ရွှေရောင်ငွေတကောင်တို့ပေါ်လာတာကိုပဲမြင်တွေ့ခဲ့ရပါတယ်။ဒီဒီဇိုင်းမှာတော့ Devotion ဟာ2023ခုနှစ်နိုဝင်ဘာလ18ရက်နေ့မှာရုပ်တရက်ပြသသွားမယ်လို့ကြေညာထားပါတယ်။ Devotion ကိုတော့အရင်ကရုပ်ရှင်တွေကိုရိုက်ကူးခဲ့တဲ့ Director Francis Lawrence ကပဲအကူသားမှာဖြစ်ပါတယ်။ Tom Blanche ကတော့ Colonist Snow ရဲ့ငယ်ပွားမှာ Oriental ဆောင်သားမှာဖြစ်ပြီးတော့ Rachel Zegler ကတော့ Lucy Gray Bird နေရာမှာပါဝင်လာမှာဖြစ်ပါတယ်။ Hunger Games ရုပ်ရှင်တွေအားလုံးကထရှိရဲ့နှစ်တိုင်းရဲ့ဝင်ဝင်အများဆုံးအတော်တန်းပါလဲပါဝင်လေးရှိတာကြောင့်တရုတ်ရှင်ကရောပရိသတ်တွေကိုဘလို့အံ့ဩစရာတွေနဲ့ဆင်းဆောင်သွားမလဲဆိုတာကိုတော့စောင့်ကြည့်ရမှာဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ဒီကနေ့အတွက်နေ့စဉ်သတင်းအစီအစဉ်ကိုဒီမှာပြန်နာရှင်ပါတယ်။ပရိသတ်များအားလုံးပဲရှင်လင်းချမ်းမြေကြပါစေရှင်။